Okay ခုကျွန်တော် SolidWorks software ကိုရောက်သွားပြီback ထဲကိုဝင်လိုက်တာပေါ့နော်back ထဲကိုရောက်သွားလို့ရှိရင်ခုနကျွန်တော်ပြတဲ့ဒီ menu bar မှာဆို feature edit view insert tool တွေရှိမယ်ဒီဘက်မှာဆိုရင်ကျွန်တော်တို့tool bar မှာဆိုရင် feature တို့ sketch တို့အဲ့အရာတွေရှိမယ်ဒီဘက်က manager tree တွေရှိမယ်ဒါက graphic area တွေပေါ့နော်graphic area တွေရှိမယ်ခုကျွန်တော်ပထမဆုံးterminology လို့ခေါ်တဲ့အဲ SolidWorks ရဲ့အသုံးအနှုန်းတွေအကြောင်းကျွန်တော်နည်းနည်းရှင်းပြခြင်းတယ်အဲဆိုတော့ကျွန်တော် file ဆွဲပြီးသား file တစ်ခုကို open လုပ်လိုက်မယ်ကျွန်တော်တစ်ခုဆွဲထားရှိတယ်ဒီမှာ divider ပေါ့နော် divider ဒီကောင်ဆိုရင်ဒီ SolidWorks terminology အကြောင်းကိုပြောမယ်ဆိုရင်သူ့မှာ5မျိုးရှိတယ်အဲ့ဒါဘာလဲဆိုရင် budget ပထမတစ်ခုက budget ကဘာလဲဆိုရင်ဒီလိုထောင်စွန်းနေပေါ့နော်ထောင်စွန်းနေ intersection ဖြစ်နေတဲ့ထောင်စွန်းတွေကိုခေါ်တယ်နောက်တစ်ခုကကြတော့ x ဆိုတာကြတော့ကျွန်တော်အစွန်းနေဒီလိုအစွန်းနေလို့ကွန်နာဒီလိုထောင်စွန်းမဟုတ်ပဲဒီလိုအစွန်းတွေကို x အဲ့ဒါသူ့ရဲ့ terminology တစ်ခုနောက်တစ်ခုကကြတော့ face ပါဒီမျက်နှာပြင်ဒီ face ကကျွန်တော်တို့ဒီလိုအပြင်လိုက်မဟုတ်ပဲねဒီလိုခုံးနေတဲ့အပိုင်းဥပမာဒါကိုကျွန်တော် face လိုက်လုပ်ပြမယ်face ကျွန်တော်လုံးတော့ဒီလုံးဒီအပိုင်းလေးကိုလည်းကျွန်တော် face လို့ခေါ်ပါတယ် face တွေကကျွန်တော်တို့အများဆုံးအပြင် select ရေးပဲလုပ်လို့ရတဲ့ဟာတွေအဲ့ကို face လို့ခေါ်တယ်ဒီမျက်နှာပြင်ပေါ့နော်သူကပြန်ပြူးနေမှာမဟုတ်ပဲねဒီလို select ရေးပဲလုပ်လို့ရတဲ့နေရာတွေဒီလို h တော့မဟုတ်ပေါ့နော်အဲ့လိုနေရာတွေကို face လို့ခေါ်တယ်နောက်ပြီးတော့ plane အကြောင်းရှင်းပြမယ်ဆိုရင်သူ face တင်မတူတာ plane ကသူကgeometry ပြန်ပြူးနေရမယ်ဥပမာဒီပေါ်မှာပြန်ပြူးနေတော့ဒီပေါ်မှာစဆွဲလို့ရတယ် plane ကကျွန်တော်တို့ sketch တိုင်းကိုစဆွဲတဲ့နေရာကို plane လို့ခေါ်တယ်ဒီ original ရ front plane ရဲ့ top plane ရဲ့ right plane ရဲ့လို့ပေးထားတယ်အဲ့နဲ့မလောက်ရင်ဆိုရင်ကျွန်တော်တို့ plane တွေကိုထည့်ယူလို့ရတယ်ခု face နဲ့မတူပါကြကျွန်တော်ဒီလိုခုံးနေတဲ့အပိုင်းတွေကိုကျွန်တော်တို့သွားပြီး plane ယူလို့မရအောင်အဲ့ပုံမှာသွားဆွဲလို့မရအောင်အဲ့ဒါကွာတာပေါ့နော်နောက်တစ်ခုကကျွန်တော် original point ကကျွန်တော်ပထမဆုံးကျွန်တော်ပထမပိုင်းမှာပြောခဲ့သလိုပဲ SolidWorks က Cartesian coordinate ပုံမှာလုပ်တာx y z ပုံမှာလုပ်တဲ့အတွက်သူ့မှာ x0 y0 z0 ရှိတဲ့နေရာဆိုတာရှိတယ် AutoCAD နဲ့မတူပါဘူးเนาะအဲ့နေရာအဲ့ကောင် original point လို့ခေါ်တယ်အဲ့ original point ကိုဘာမှမဆွဲခင်နေရာတွေမှာကျွန်တော်တွေ့ရတယ် plane တစ်ခုကိုဝင်လိုက်တာနဲ့ကျွန်တော်တွေ့ရမှာဖြစ်တယ်ဟိုဒီအနီလေးပေါ့နော်ဒါဆိုကျွန်တော်တို့ x0 y0 z0 စုံနေတယ်ဒီ original point လို့ခေါ်တယ်အဲ့5မျိုးတည်ရင်ကျွန်တော်SolidWorks ရဲ့ terminology ကိုကျွန်တော်နားလည်သွားပြီ okay